ရှမ်းပြည်နယ်ရဲ့မြို့တော်တောင်ကြီးမြို့ဟာပင်လယ်ရေမျက်နှာပြင်အတန်းပေ၄000ခုနေရာမှာတည်ရှိပြီးတော့အင်းများတဲ့ရာသီဥတုကိုပိုင်ဆိုင်ထားတဲ့မြို့တစ်မြို့ဖြစ်တဲ့အပြင်ရာသီပန်းများကလည်းရာသီအလိုက်ဖူးပွင့်လျက်ရှိပါတယ်။မိုးနှောင်းကာလမှာတောင်နေကြပန်းများဖူးပွင့်လျက်ရှိပြီးတော့ဒီဇင်ဘာလ9ရက်ပိုင်းရင်ဇန်နဝါရီလနဲ့ဖေဖော်ဝါရီလများမှာချယ်ရီပန်းတို့ဖူးပွင့်ကြပါတယ်။ဖေ
ဒီမှာနိုင်ငံမှာတော့စိန်မန်းပြာကိုအာရှတိုင်းမှာလည်းစိုက်ပျိုးကြကြောင်းသိရပါတယ်မြန်မာနိုင်ငံမှာတော့စိန်မန်းပြာကိုရှမ်းပြည်နယ်တောင်ကြီးမြို့နယ်မန္တလေးတိုင်းဒေသကြီးပြည်ဦးလွေမြို့မှာအများဆုံးဖူးပွင့်လျက်ရှိကြောင်းသိရပါတယ်စိန်မန်းပြာရဲ့ပန်းပွင့်ပုံတရံကတော့ပွင့်ကြံ၅၀ပါရှိပြီးအကြောင်းမှာပန်းခရရောင်ဖြစ်ပါတယ်အစိုးလိုက်အခိုင်လိုက်ပွင့်တဲ့ပန်းတစ်မျိုးဖြစ်ပြီးတော